ရခိုင်လက်နက်ကိုင်အဖွဲ့ AA ကိုအပြုတ်တိုက်ရင်ရခိုင်ဘက်မှလူမျိုးကြားငြိမ်းချမ်းရေးပြတ်သွားစေနိုင်ကြောင်းနိုင်ငံရေးပါတီနဲ့အရက်ဖက်အဖွဲ့အစည်း49ခုကသဘောထားထုတ်ပြန်လိုက်ပါတယ်ရခိုင်လက်နက်ကိုင်အဖွဲ့ AA အပါအဝင်တော်လှန်ရေးအင်အားစုအသီးသီးကလက်နက်ကိုင်တော်လှန်နေရတာဟာဒီမိုကရေစီစိတ်သုံးခြင်းနဲ့အမျိုးသားရေးတန်းတူရေးမရရှိတာကြောင့်လို့ဒီသဘောထားထုတ်ပြန်ချက်မှာဆိုထားပါတယ်စပွဲဝိုင်းပေါ်မှာနိုင်ငံရေးနည်းအရအဖြေရှားတင့်တဲ့အချက်အပါအဝင်အချက်၅ချက်ပါဝင်ပါတယ်။ဒါအပြင် AA အဖွဲ့ကိုအပြုတ်တိုက်ဖို့တပ်မတော်ကိုနိုင်ငံတော်တမရနဲ့အတိုင်းပင်ခံတို့ကညွှန်ကြားထားတယ်လို့တမရယုံရဲ့ပြောဆိုချက်ကိုပြန်ပြီးသုံးသပ်ဖို့လည်းဖော်ပြထားပါတယ်။ဒီသဘောထားကိုတော့ရခိုင်ဒီမိုကရေစီအဖွဲ့ချုပ် ALD နဲ့စီးလုံးညီညွတ်သောတိုင်းရင်းသားလူမျိုးများမဟာမိတ် UNA ကဥဆောင်တောင်းဆိုတာပါ။ဒီထုတ်ပြန်ချက်နဲ့အတူရခိုင်အရေးသည့်ပြည်ထောင်စုအရေးဖြစ်သည်ဆိုတဲ့ငြိမ်းချမ်းရေးစကားဝိုင်းတစ်ခုကိုဖေဖော်ဝါရီလ9ရက်နေ့ကရန်ကုန်မြို့မှာပြုလုပ်ခဲ့ပြီးတော့တိုင်းရင်းသားပါတီခေါင်းဆောင်တွေဥပဒေပညာရှင်တွေနဲ့အရက်ဖက်အဖွဲ့အစည်းခေါင်းဆောင်တွေကဆွေးနွေးခဲ့ပါတယ်ရှင်။